မန္တလေးတိုင်းဒေသကြီးကြောက်စဲခရိုင်မြေသားမြို့နယ်ကုမဲမြို့ရဲ့အရှိတောင်မဲ20မိုင်ခန့်အကွာပန်းလောင်မြေပေါ်မှာတိဆောက်ထားတဲ့ကင်းနာရီလောင်တမန်ဟာ1989-1989ကတိဆောက်ခဲ့ခြင်းဖြစ်ပြီးလက်စစ်တာထုတ်လုပ်ရန်စိုက်ပျိုးရေးပေးဝေးရန်ဒေသတွင်တောက်သုံးရင်ရရှိရန်နဲ့ရေကြီးရေလျှံမှုဖြစ်ပေါ်ပါကဈေးဝင်လာတဲ့ရေကိုရီလောင်တမန်မှထိမ့်သိမ်းပေးပြီးအောက်ပိုင်းဒေသများမှာရေကြီးနှမြုံမှုမဖြစ်စေရန်ထိန်းချုပ်ခြင်းအတွက်ရည်ရွယ်တိဆောက်ခဲ့တာဖြစ်ပါတယ်။လက်ရှိမိုးရွာသွန်းမှုအခြေအနေကြောင့်အရင်ကရေပုံလဲတကားမှတိတသမ64ပေဖွင့်လှစ်ထားရှိရမှာ2024ခုနှစ်အော်တိုဘလာ1ရက်နေ့မွန်တဲ12နာရီအချိန်မှစပြီးရေဘိုလဲတကမှာတိတသမ64ပေရေရွက်ပေါက်4ပေါက်ထပ်မံရေထုတ်လုပ်ခဲ့တာဖြစ်တာကြောင့်ပန်းလောင်မြေကမ်းပေကျေးရွာအုပ်စုများအနေနဲ့ရေထပ်မံမြင့်တက်လာမှာဖြစ်တာကြောင့်ကုန်းမြင့်နေရာဒေသများသို့ပြောင်းရွှေ့နေထိုင်နိုင်ရေးကြိုတင်အသည့်ပေထားမှုနဲ့ပတ်သက်ပြီးဆယ်မြောင်းနဲ့ရေသုံးချမှုစီမံခန့်ခွဲဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဦးတင်မြင့်အောင်ကအခုလိုပြောကြားထားပါတယ်။ဒီသတင်းကိုဒရင်တော့ဒေါ်မေဆွေကဆက်သွယ်မြင့်မြန်ထားတာဖြစ်ပါတယ်ရှင်။အောက်တိုဘာလ1ရက်နေ့မနက်6နာရီမှာဒီမက်က689.2ပေဖြစ်ပါတယ်။နောက်အောက်တိုဘာလ1ရက်နေ့မှာပဲနေ့လယ်17နာရီအတွင်းမှာကျွန်တော် 600.32 ခုဒီမက်ဒီပြန်ပြီးတော့ပိုးမြင့်လာတာကိုစစ်စစ်တွေ့ရှိရပါတယ်။အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒါနေ့လယ်17နာရီကနေစပြီးတော့ကျွန်တော်တို့ရေတကား2ပေါက်ဖွင့်ထားရကနေပြီးတော့ရေတကား4ပေါက်တဘောက်ကို 1.64 BC တို့မြင့်ဖွင့်လင့်မယ်ဆိုတဲ့အကြောင်းကိုသက်ဆိုင်ရာမြို့နယ်ခရိုင်ခရိုင်ချွေဦးစီးဌာနတို့နဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ဒီစီမံဆောင်ရွက်ခဲ့ပါတယ်။မြင်းနေဒေသတွေရေဝတ်ဒေသတွေချောင်းပီးဝဲရတွေမှာလည်းပဲကိုမြင့်ဒေသတွေကိုတောင်းချွေနေဆိုင်ကြဖို့လို့ဆိုတော့တည်ပြီးဖို့အတွက်အားလုံးပူးပေါင်းပြီးတော့ဆောင်ရွက်ခဲ့ကြပါတယ်ကျွန်တော်တို့ဒီမြတားမြို့နယ်အနေနဲ့က60ခန်းတဘောက်ကဘေးစီမံခံခွဲမှုဖွဲ့ဖို့လည်းပဲကျွန်တော်တို့ကဒါကျောင်းထူရီမှာလေးတစ်ဆင်းကျွန်တော်တို့တင်ပြခဲ့ပါတယ်။60ခန်းတဘာဝဘေးစီမံအားဝဲမှုအခွင့် Facebook page ဖွင့်လှစ်ထားတယ်။ DBN နဲ့3 page တွေကို60ခန်းအတွင်းမှာရှိတဲ့ခြေလောင်းတမန်နေရေသိမ်းဆယ်တွေရဲ့နောက်ဆုံးခြေရည်တွေကိုကျွန်တော်တို့ဆယ်မြောင်းနဲ့ရေသုံးစားမှုစီမံခန့်ခွဲရေးဦးစီးဌာနတာဝန်ရှိသူတွေနဲ့ချိတ်ဆက်ပူးပေါင်းပြီးတော့အများပြည်သူတွေသိရှိနိုင်ရေးချက်လက်တွေကိုချိန်နေတပြေးညီထုတ်ပြန်ကြေညာပြီးပေးဆောင်ရွက်လျက်ရှိပါတယ်။နားတူဒီမြို့နယ်တွေပြည်ပါတွေမှာလည်းပဲသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းတွေအနေနဲ့တစ်ဆင်းကျွန်တော်တို့ဒါတရေစကားတွေပြန်ကြားမျိုးဖြန့်ဝေပြီးတော့ကျွန်တော်တို့ဒါသူတင်ရှောင်ရှားနိုင်ရင်သူတင်ပြင်ဆင်နိုင်ရင်ပေါင်းရလေရှိပါတယ်ခင်ဗျာကင်တာရေလောင်တမန်ကရေရွက်ချက်ကတော့ဒီအလောင်မြင့်မှာရှိတဲ့ကျွန်တော်တို့ဒါရေရွက်ဆယ်တွေကိုဆက်ညာတီပတ်လုံးဒီကူပေးနိုင်ဖို့အတွက်ရေရွက်ချက်နဲ့တိဆောက်ခဲ့တာဖြစ်ပါတယ်ကင်တာရေလောင်တမန်တိဆောက်ခြင်းအပြင်တရက်စစ်ထုတ်မယ်စိုက်ပျိုးရေးပြီးဝင်မယ်အလားတူတစ်ဖက်ကလည်းပဲဒီကြီးရေရှမ်းမှုတွေဖြစ်လာခဲ့ရင်ကင်တာရေလောင်တမန်ကနေပြီးတော့ပြီးဝင်လာတဲ့ရေတွေကိုကျွန်တော်တို့ကထိန်းသိမ်းပြီးတော့အောက်ပိုင်းဒေသတွေမှာဒီကြီးနှမြုံမှုပြင်းထန်မှုမဖြစ်အောင်ကျင်းချုပ်ဖို့အတွက်ဆိုရည်ရွယ်ချက်တွေနဲ့ပေါင်းရခဲ့တာဖြစ်ပါတယ်ခင်ဗျာကုစုပေါင်းအကျိုးပြုဒီကကတော့အသေး9,863ဒီကရှိပါတယ်ရေလောင်တမန်ကနေပြီးတော့ငွေသီးနှံဟိုးသီးနှံအပြင်ကျွန်တော်တို့ဒါလိုရရင်စောင်းသီးနှံလို့ပါ၃သီးထိုက်ထုတ်ဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့ဒါဒီစောက်ပြတာဖြစ်ပါတယ်တကယ်တမ်းကတော့ကျွန်တော်တို့ဒီပန်းလောင်မြစ်ကကျွန်တော်တို့ဒါစေတမန်မရှိဘူးဆိုရင်လည်းပဲရေသီးဧရိယာထဲမှာရွာသမျှရည်ဒီအလုံးကဒီပန်းလောင်မြစ်ထဲကိုပဲအချိန်လို့ကျွန်တော်တို့ဒါစီဝင်လာမှာဖြစ်ပါတယ်ကျွန်တော်တို့အခုစတေမန်ဒီကဒေသတစ်ပိုင်းကိုချင်းချုပ်တူလောင်ထားနိုင်တဲ့အတွက်အောက်ပိုင်းဧရိယာတွေမှာအဆိုင်လျောက်ကျွန်တော်တို့တွေရောရုံးနေတတ်တာစီပါတယ်ရေလောင်တမန်ကနေပြီးတော့ဖွင့်ထုတ်လိုက်တဲ့ရေရလည်းပဲတဘာဝလျောက်စီးဝင်လာတဲ့ရေရဲ့ဒေသတစ်ပိုင်းပဲဖြစ်ပါတယ်တမန်ကနေပြီးတော့ရေတွေကိုတူးပွားပြီးတော့ထုတ်လိုက်တဲ့အနေအထားမျိုးမဟုတ်ပါဘူးတဘာဝလျောက်စီးဝင်လာတဲ့ရေတွေပဲဖြစ်ပါတယ်ဒီရေတွေအကုန်လုံးကလည်းပဲပန်းလောင်မြင့်တစ်လျှောက်စီးဆင်းသွားပြီးတော့အောက်မှာကျွန်တော်တို့ဒါဒုထဝရီမြေထဲကိုစီးဝင်သွားမှာဖြစ်ပါတယ်အဲ့ဒီကာလအတိုင်းတော့တော်တွင်မှာတော့ကျွန်တော်တို့ဒါလေးပေးဝဲရာမှာရှိတဲ့အနေမိုင်းဒေတာတွေမှာတော့ကျွန်တော်တို့ကရေဝင်ရောက်မှုတွေကျွန်တော်တို့ကြုံတွေ့ရနိုင်ပါတယ်ခင်ဗျာကင်းသားရေလောင်တမန်အနေနဲ့စေတမန်အနေနဲ့ကြက်ခိုင်မှုလုံးဝထိတ်ထမှုရှိပါတယ်စေတမန်ဒီကြက်ခိုင်မှုအားကောင်းပါတယ်ကိုရင်ပွဲရာမရှိပါဘူးစေတမန်အနေနဲ့ကျွန်တော်တို့ဒါရေကန်ရေပြည့်မှတ်ကိုရောက်နေပြီမယ်လို့လည်းပဲကျွန်တော်တို့ဒီဝင်လာတဲ့ရေတွေကိုထိုင်လျောက်ကျွန်တော်တို့ဒီထိတ်ညှိပြီးတော့အောက်ပိုင်းမှာစက်နိုင်သမျှအနေနဲ့နေပါအောင်သူစားပြီးတော့စီမံဆောင်ရွက်ရရှိပါကြအောင်ကျွန်တော်အနေနဲ့ပြောကြားလိုပါတယ်